နေနေတော့နေပြီးတော့ကျေးဇူးတင်ပါတယ်ရှင်ဆွေချင်းနဲ့ပြောပြီးတက်ဆက်ပေးမှာဖြစ်ပါခင်ဗျာလောကတီယောကမာလာမြားရဲ့လက်တုံးစကားတွေမှာပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်တုံးစကားတွေလူတိုင်းသတ်နိုင်တာစင်ပေါ်ရွေစွာပဲThank you.